အင်ဒိုနီးရှားနိုင်ငံအရှေ့ဂျာဗာပြည်နယ်ဂရက်စ်မြို့တွင်ဩဂုတ်လ10ရက်နေ့ကဥပမာလုံးပါကလေးငယ်မွေးဖွားခဲ့တယ်လို့သိရပါဗျ။မိန်းကလေးဖြစ်ပြီးလက်ရှိမှာတော့ကလေးငယ်ကိုအီဗနူစီနာထရီယောဂါကုသရုံကအနုဒတာထဲမှာထည့်ပြီးအထူးဆောင်ချက်ကြည့်ရှုထားတယ်လို့သိရပါဗျ။ကလေးငယ်ရဲ့ကိုယ်လေးချိန်ဟာဒေတာတမ2ကီလိုဂရမ်ဖြစ်ပြီးရင်မိုင်းတစ်ခုမှာဥကောင်းနှလုံးနဲ့လဲပင်တစ်ခုပါရှိပါဗျ။နှလုံးတစ်ခုသာပါရှိပြီးကလေးငယ်ရဲ့အသက်ရှူနှုန်းကိုတော့လမ်းလျှောက်တက်ဆအရွယ်အထိဆရာဝန်အနေနဲ့သူနာပြုတွေကအထူးဆောင်ချက်ကြည့်ရှုပေးဖို့လိုအပ်တယ်လို့သိရပါဗျ။တခြားကိုအင်္ဂါချက်ဆက်အမွှာတွေနဲ့မတူတဲ့ခြားနာချက်ကတော့ကလေးငယ်မှာတယောက်စာအတွက်သာကိုရင်းအင်္ဂါတွေပါရှိတာဖြစ်ပါတယ်။နှလုံးတစ်ခုရဲ့ကပါရှိတာကြောင့်ဥကောင်းတစ်ခုကိုတိစားခေါ်ထွက်ဖို့မဖြစ်နိုင်ဘူးလို့သိရပါတယ်။ကိုဝင်ဆောင်စီအစောပိုင်းကာလကတရေပြောင်းလဲရမှာမျိုးရိုးဗီဇာဆိုင်ရာအကျိုးရလက်ကြောင့်အခုလိုရှားပါတဲ့ဥကောင်းနှလုံးပါကလေးငယ်မွေးဖွားရတာဖြစ်တယ်လို့ယူဆရကြောင်းဒေလီမေးသတင်းမှာဖော်ပြထားပါတယ်။ကျမနီလာဝေပါ။